Sorry, you know, just say your name. Take care, Mama. So, say to Shitari, take care, Mama. Don't let it in it. Don't be a city go. Top up, Yadabu. Sorry, Kawe, when you turn around. Muro, Riyama. Then that's Shinemoti at Pilo Kavari. So, say Muya, take care, Murima. Don't say she's in it. You and I get out. Don't let it be a way. Don't let that connoisseur. Don't you get a go to Yabi. Daria, you mean I get back at Laram Hobe. So, I name you bang at Lara Pika. Iane, the dolly, but then you go pop ya anybody. ဒါပေမဲ့အဲ့ဒီတိုက်ခိုက်မှုတွေဘယ်ကနေလို့ဆောင်ခဲ့တယ်လဲဆိုတော့နေရာအတိအကျကိုစော်ရီစစ်တပ်ကရှာဖွေနေပြီးနိုင်ငံတကာအဖွဲ့အစည်းကလည်းပူးပေါင်းဖော်ထုတ်သွားမယ်လို့ကာကွယ်ရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်ဒါပေမဲ့အီရန်ရဲ့လက်ချက်ရဲလို့၎င်းကအတိအကျမပြောခဲ့ပဲအီရန်ပါဝင်ပတ်သက်မှုလားလားများနေကြောင်းတဲဝိုက်ပြောဆိုခဲ့ပါတယ်ဒါပြင်မဟာမိတ်နို
ရန်ကိုပိုင်ရင်းနှီးချက်စေုံနှစ်ယောက်တိုက်ခတ်ခံမှုကိုရင်းမြန်မာရှိတဲ့အီရန်မဟာမိတ်ဟူတီတပုံအဖွဲ့ကသူတို့လက်ချက်လို့ပြောထားပေမဲ့အမေရိကန်နဲ့ပင်လယ်ကွေ့မဟာမိတ်နိုင်ငံတွေကအီရန်နဲ့ပတ်သက်နေရဆိုပြီးဆွဆွဲထားပါတယ်။အီရန်ဘက်ကတော့အဲ့ဒါကိုငြင်းဆန်ထားပြီးအီရန်ကိုစစ်ရေးအရတိုက်ခိုက်ရင်မိကုံရန်ကုန်စစ်ပွဲဖြစ်သွားမယ်လို့သတိပေးထားပါတယ်။